အားလုံးပဲမင်္ဂလာပါကျွန်တော်တို့ MMTR အောင်ကျော်သူပါဆိုတော့ခုနကကြည့်ခဲ့ရတာဘော်ဒါတွေကြည့်ခဲ့ရတာကကျွန်တော်တို့ဒီ vivo V23 5G ဖုန်းအယောင်2အောင်စလုံးကိုကျွန်တော် unboxing လုပ်ပေးလိုက်တာပေါ့နော်ပြီးတော့ vivo V23 E လေးလည်းပါတာပေါ့နော်ဆိုတော့ဒီဖုန်းတစ်လုံးကကျွန်တော် unboxing လုပ်ပြီး impression အနေနဲ့3ရက်လောက်တော့ဆန်းပြီးသွားပြီပေါ့နော်3ရက်လောက်ဆန်းပြီးသွားတဲ့အချိန်မှာတဘောကြဆုံးအချက်ကိုစပြောမယ်ဆိုတော့ design ပေါ့နော်ဒီကောင်လေးရဲ့ design ကပုံမှန်လေးလေးပြောရမယ်ဆိုရင်ဒါခုနောက်ပိုင်းခေတ်စားလာတဲ့ flat design ကိုမှဒီ frame က flat လုပ်ပေးထားပါပေါ့နော်အဲ့လိုသွားထားတဲ့ design က modern ဖြစ်တယ်ပြီးတော့ဒီ job ဘက်ကသူတို့ color changing design ပေါ့နော်ဒီအရောင်လေးမှာပဲရလိမ့်မယ်ဒီ color changing design ကကျွန်တော် personally အမြင်ကပြောမယ်ဆိုရင်တော်ရုံမရိုးစေဘူးဗျာဥပမာကျွန်တော်ဒီဖုန်းအိမ်ထဲမှာကင်နေတဲ့အချိန်ဆိုရင်ရွှေရောင်လေးဖြစ်ရင်ဖြစ်နေမယ်ကျွန်တော်ဒီ lighting ပေါ်မူတည်ပြီးတော့အပြာဒါမှမဟုတ်အစိမ်းအဲ့မျိုးလေးပြောင်းသွားလေးကသဘောကျရပေါ့ဗျာဒါပေမဲ့ဒီရောင်ကိုကျွန်တော် personally ကြိုက်နေရเนาะကြိုက်နေပြီးတော့မှကျွန်တော်နောက်တစ်လုံးကိုထပ်ဖောက်လိုက်တဲ့ဒီအမဲရောင်ကကြတော့သူက classic တော်တော်လေးဖြစ်တယ်ငိမ့်နေဆိုလိုချင်တာဗျာကျွန်တော်တို့ဒီဖုန်းတွေမှာတော်တော်များများသဘောကျတာကအဖြူနဲ့အမဲကိုဆိုတော့ဒီအဖြူနဲ့အမဲကလည်းကျွန်တော်တို့ဒီအရောင်လေးကိုပေါ့နော်ဒီရောင်နဲ့ရွေးရခက်ကောင်ပြုလုပ်မဲ့အထဲမှာပါလိမ့်မယ်ဆိုတော့ဒီဖုန်းတွေကိုကျွန်တော်တို့တိုက်တွန်းချင်တာကတော့ဘော်ဒါတွေကြည့်နေဘော်ဒါတွေနှစ်သက်လို့ကြိုက်နှစ်သက်လို့သဘောကျလို့ဝယ်ခြင်းတယ်ဆိုရင်တော့ချက်ချင်းဘယ်ရောင်ဝယ်မယ်ဆိုပြီးတန်းပြီးတော့မဆုံးဖြတ်နဲ့ကျွန်တော်ဒီဗီဒီယိုကြည့်ပြီးလည်းမဆုံးဖြတ်နဲ့ဒီမိုယူနစ်ပြထားတဲ့ဆိုင်မှာဒီ2အောင်လုံးအရင်သွားကင်ကြည့်လိုက်ပေါ့နော်ကင်ပြီးတော့မှဒါဘယ်ရောင်လေးကငါအတွက်ပိုစင်ပြင်မဲ့အရောင်လေးဆိုပြီးတော့ရွေးတာပိုကောင်းလိမ့်မယ်လို့မြင်တယ်ဆိုတော့ဒီ vivo V23 5G ဖုန်းလေးတွေကကျွန်တော်အခုဒီ unboxing လုပ်ထားတဲ့အမြင်ရပြောမယ်ဆိုတော့ဒီအယောင်2အောင်လုံးက premium look ကိုတန်းပေးရပေါ့နော်ကြည့်လိုက်တာနဲ့ဒါတော်တော်လေးလှရဆိုတာကတော့ဘလို့မှညင်းလို့မရဘူးဆိုတော့နောက်တစ်ချက်ကဒီဖုန်းတွေမှာအဓိကအသားပေးထားတဲ့အချက်က selfie camera ပေါ့နော်ဆိုတော့ selfie camera ကသူ့ရဲ့ main sensor 50 megapixel တဲ့ဒါ vivo အခေါ်အဝေါ်တွေကိုထည့်ပြောမယ်ဆိုရင်တော့ဒါမြန်မာနိုင်ငံရဲ့ပထမဆုံး50 megapixel auto focus portrait selfie camera တဲ့ဆိုတော့ဖုန်းအရောင်ပြောင်းတာကတော့ဟုတ်တယ်တော်တော်လေးသဘောကျဖို့ကောင်းပါတယ်အဲ့50 megapixel selfie camera တော့ဘယ်လောက်ကောင်းလဲဆိုတာကျွန်တော်တစ်ချက်တော့စမ်းကြည့်မယ်ပေါ့နော်ဆိုတော့မနေ့ကကြာရင်ဒါ indoor မှာဖြစ်တဲ့ဆန်းတာဖြစ်တဲ့အတွက် lighting ဘာညာတော့နည်းနည်းလေးကောင်းနေလိမ့်မယ်ကျွန်တော်မနေ့ကအပြင်သွားဖို့ရှိအဲ့အပြင်မှာလည်းတစ်ချက်စမ်းကြည့်လိုက်မယ်ပေါ့နော်ဆိုတော့အခုဒါ portrait ပဲကျွန်တော်ရိုက်လိုက်ပါမယ်ဆိုတော့ဒီ days တော်တော်လေးပါတယ်ပေါ့နော်ဒီနာ watch channel သူစိုးနေတာလေးအောင်မြင်ရတယ်ဆိုတော့ဒါတော်တော်လေးကိုကျန်းတယ်ပေါ့နော်နောက် beauty effect နဲ့ပြန်ချိန်မယ်ဆိုရင်လည်းဒါမျိုးရ main ကလေးတွေတော့ကျွန်တော်မြင်ပြောမယ်ဆိုတာသဘောပိုကျလိမ့်မယ်လို့ထင်တယ်။ယောက်ျားလေးကြတော့ဒီလိုမျိုးနည်းနည်းဟိုချိန်ဒီချိန်ကလှုပ်ထမရှိဘူး selfie ရိုက်ထက်မရှိဘူးပေါ့နော်။ဆိုတော့ဘာဖြစ်ဖြစ်ဒီကောင်ရဲ့ selfie camera ကျွန်တော်အမြင်ပြောမယ်ဆိုရင်တော်တော်လေးအသားပေးထားတယ်။အဲ့50 megapixel ကိုမလောက်သေးလို့သူက ultra wide ပါထည့်ပေးထားတယ်ပေါ့နော်။ဒါ selfie ကပြည့်စုံတာထက်တောင်ပိုနေပြီပေါ့နော်။ပြီးတော့နိုင်မှုပါညာမသုံးချင်ဘူးဆိုတဲ့သူတွေအတွက်ကလည်းသူက flash ကိုနှလုံးသုံးပေးထားတယ်။ဆိုတော့ flash နှလုံးကိုကျွန်တော်ခုနကစမ်းကြည့်ရတဲ့လောက်ကလည်းဒီနေ့အတွင်းမှာကျွန်တော်စမ်းကြည့်ရတဲ့လောက်ကလည်း color တွေက1ဖြစ်တဲ့ဘက်ကိုသွားခြင်းလားဒါမှမဟုတ် flash ကို color တွေကဒီဘယ်လိုပြောမလဲလင်းတဲ့ဘက်ကိုသွားခြင်းဖြူတဲ့ဘက်ကိုသွားခြင်းလားဆိုတော့ဘာဖြစ်ဖြစ်ဒီကောင်လေးရဲ့ selfie camera တော့တော်တော်ကြီးကိုဒီကျွန်တော်အခုနောက်ပိုင်းထွက်သမျှဖုန်းတော်တော်များများထဲမှာဆန်းမှုသမျှဖုန်းတော်တော်များများထဲမှာအကောင်းဆုံးလို့ပြောလို့ရတယ်ကျွန်တော်ဖုန်းတော်တော်များများလဲ selfie camera မဆန်းလိုက်တာလဲပါမှာပေါ့နော်ဆိုတော့ဒီနေ့မှာကျွန်တော်ပြောဖို့တခုကြံတယ်ဒီကောင်မှာအဲ့ selfie camera တက်ဆိုင်ကျွန်တော်ပို့ပြီးသဘောကျတာ eyes auto focus ဆိုတာဗျာကျွန်တော်တို့ဘယ်လိုပဲပြောဒီဖုန်းကင်ထားပြီးတော့ကျွန်တော်တို့တစုံတယောက်ပဲဖြစ်ဖြစ်ကျွန်တော်တို့လမ်းမှာကျွန်တော်တို့ idol ပဲဖြစ်ဖြစ်ကျွန်တော်တို့အရန်လေးစားအားကြရတဲ့သူပဲဖြစ်ဖြစ်တုံးအမြင်ရိုက်ခွင့်ရလို့ပြေးလိုက်မယ်ဆိုရင်တော့ဒီကောင် eyes ကိုအမြဲလို့ focus ထားရတဲ့အတွက်ကျွန်တော်ဒါမျိုးမလွတ်သွားတော့ဘူးပေါ့နော်အဲ့ eyes auto focus ကတော့ကျွန်တော်ဒီဖုန်းမှာတင်မဟုတ်ဘူးဒီအနောက်ဘက် camera မှာဒီကောင်မှာကျတော့ share တော့ပါတယ်ပေါ့နော်တခြားဖုန်းကုမ္ပဏီလည်းအဲ့ technology ကိုကျွန်တော်ကတော့သုံးသင့်တယ်လို့မြင်တယ်အဲ့တော့နောက်ထပ်ကျွန်တော်ပြောဖို့ချင်တာဒီကောင်တွေရဲ့ build quality နဲ့ hand feeling ပေါ့နော်100ကောင်းကောင်းကန်လို့ရတယ်အမှန်တော့ဒီ 6.4 လက်မှ6.44 လက်မှဆိုတာအရင်ကိုမဖြစ်တဲ့ site တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီကောင်က baby frame တွေကို flat လုပ်ပေးထားတယ်နောက်ပြီးဒီ bezel တွေကိုပပေးလိုက်တဲ့အတွက်100ကောင်းကောင်းကန်လို့ရတယ်ပေါ့နော်ကင်မရာlayoutကတော့ကျွန်တော် personally မကြိုက်ဘူးပေါ့နော်ဘာလို့မကြိုက်တာလဲဆိုတော့ဒီအပေါ်နှလုံးကကြီးပြီးတော့အောက်တစ်လုံးကသေးနေတယ်ဆိုတာက unique ဖြစ်တယ်ဆိုတဲ့ခံစားချက်ကိုမရဘူးပေါ့နော်ဒီဘေးဘက်မှာတော့ဒီ space ကြီးအများကြီးပို့နေတယ် flash dual flash တော့ပါတယ်ဒါပေမဲ့ဒီ dual flash မှာတခြား 64 map triple cam ပဲပါတယ်တခြားဘာမှမပေါ့ဆိုတော့အဲ့ကင်မရာ layout ကတော့ကျွန်တော် personally တိတ်သဘောမကျဘူးဒါပေမဲ့ကင်မရာ bump ကတော့မထွက်နေဘူးဆိုတော့ဒီတစ်ချက်ကလည်းထိကျူရမှာပေါ့နော်အဲ့တော့ big quality ဘန်းဘာမှအပြစ်ပြောစရာတိတ်မရှိဘူးပေါ့နော်ဒီ button တွေကလည်း feedback တော်တော်လေးကောင်းတယ်ပြောမယ်ဆိုရင်တော့ vivo ကဒီလို V series မှာကျွန်တော်နောက်ဆုံးကင်မှုက V20 ဖြစ်လိမ့်မယ်ထင်တယ်အဲ့ဒါထက်တောင်မှအများကြီးပို့ပြီးတော့ဒီ generation ဘယ်လောက်မှမကွာသေးဘူးအများကြီးပိုကောင်းအောင်လုပ်လာနိုင်တယ်ဆိုတာကတော့သူတတခံစားရတယ်ပေါ့နော်အပြစ်ပြောစရာဘာမှတိတ်မရှိဘူးအဲ့တော့ကျွန်တော်ဆက်ပြောစရာရှိလာတာ display ပေါ့နော် display လို့ကျွန်တော်ပြောလိုက်ပြီဆိုရင်ဒီဖုန်းမှာအားလုံးဝိုင်းပြီးထောက်ပြကြမှာ notch ပေါ့နော်အဲ့ဒီ notch ကိုအဲ့အားလုံးထောက်ပြကြရတဲ့သူတွေမုန်းတယ်လို့ပဲကျွန်တော်လည်းမုန်းပါတယ်ပေါ့နော်ဆိုတော့
vivo အနေနဲ့ဒီ notch အစားဒီ face shape span show လေးကိုသုံးလိုက်မယ်ဆိုရင်တော့ပိုပြီးအဆင်ပြေမယ်လို့ထင်တယ်ဒါပေမဲ့တစ်ခုပြန်တွက်ကြည့်ရမှာဒီ50 megapixel selfie camera size ကဒီမှာမြင်ရတဲ့အတိုင်းဆိုရင်တော်တော်လေးတော့ကြီးရယ်ဆိုတော့ဒီ sensor size ကြောင့်သူတို့မဖြစ်မနေ notch ကိုသုံးလိုက်ရလားပေါ့နော်ဘာပဲပြောတော်တော်များများ notch ကိုမကြိုက်တယ်လို့ကျွန်တော်လည်းဒီ notch ကိုမကြိုက်ဘူးဒါပေမဲ့ဒီ notch ကြောင့်မဟုတ်ဘဲနဲ့ဒီကောင်းရဲ့ display ကို notch မပါဘဲနဲ့ကျွန်တော်ကြည့်ရမယ်ဆိုရင်တော့bezel ပါတဲ့အချက်ကိုကျွန်တော်တော်တော်လေးသဘောကျတယ်နောက် panel brightness ကတော်တော်ကြီးကိုကောင်းပါတယ်AMOLED panel မှာဒီကောင် quality တော်တော်ကောင်းလေးကိုသုံးထားပါတယ်နောက်တစ်ခုကတော့ဒီကောင်မှာသုံးပေးထားတဲ့ glass ပေါ့နော်ထူးခြားကျွန်တော်ဒီကောင်ရဲ့ဒီ scotch sensation glass ဆိုတဲ့ဟာကိုမြင်လိုက်ရအောင်နည်းနည်းလေးတော့စိတ်ဝင်စားသွားပြီပေါ့နော်ဘာ glass လဲပေါ့နော်ကျွန်တော်နဲ့ယင်းနှီးကျွမ်းဝင်တာက gorilla glass ကိုဒီအဲ့တော့ scotch sensation glass ကိုသွားကြည့်လိုက်တော့သူ့မှာအကျန်းခံတာဘာညာကတော့ကျွန်တော်လည်းမဆန်းရဲဘူးပေါ့နော်ဒီဖုန်းပြုတ်ကြပြီးတော့ dreaded days ပါလေကျွန်တော်မဆန်းရဲဘူးဘာလို့လဲဆိုတော့7သိန်းရောမှာဟုတ်အဲ့တော့ကျွန်တော်ဆန်းမှလည်းမဟုတ်ဘူးအဲ့တော့အကျန်းဘယ်လောက်ခံလဲအပွန်းစင်းဘယ်လောက်ခံလဲဆိုတာတဲ့ဒီအဲ့ scotch sensation glass မှာကျွန်တော်သဘောကျတာကဒီဖုန်းကိုစကြည့်တယ်ကျွန်တော်စာတွေကို clear ဖြစ်မြင်ရတယ်တာမန်အဖြစ်ကျွန်တော်မျက်မှန်တက်တဲ့သူမဟုတ်ဘူးပေါ့နော်စာတွေ clear ဖြစ်ထားတာကအဲ့ glass ကြောင့်ပဲဖြစ်လိမ့်မယ်လို့ထင်တယ်ပေါ့နော်ကြည့်ရတော်တော်လေးကြည်တောက်ရှင်းလေးကိုမြင်နေရတယ်နောက်တစ်ချက်က vivo ဖုန်းတွေမှာကျွန်တော်အရင်တုန်းက review တွေမှာလည်းပြောခဲ့ပါတယ်ဒီမြန်မာစာနဲ့ပတ်သက်ပြီးသူမြန်မာစာဖုန်းကတော်တော်လေးသေးရပေါ့နော်အဲ့ဒီပြဿနာကိုလည်းဒီ glass က clear ဖြစ်နေတာအကြောင်းလားတော့မသိဘူးဖြည့်ရှင်းပြီးသားဖြစ်သွားတယ်ပေါ့နော်ပြီးတော့ 90s ကတော့ကျွန်တော်ဒီ AMOLED panel နဲ့ 90s သုံးနေတာတခြားဖုန်းတွေလိုပါပဲတော်တော်လေး smooth ဖြစ်ပါတယ်ဒါကလည်းဘာပြဿနာမှမရှိသလို panel quality ကောင်းတဲ့အတွက်ကြောင့်ခုနကလိုမျိုးစာ clear ဖြစ်တာလေးဘာညာ overall ပြောမယ်ဆိုရင် notch ကိုမကြိုက်တာလွယ်ဒီကောင်းတဲ့ display က personally အဆင်ပြေလို့မြင်တယ်အဲ့တော့ performance ကဒီကောင်းရဲ့ဈေးနှုန်းကအခုကျွန်တော်သိရတော့10သိန်း99,800ဆိုတော့12သိန်းပြည့်ဖို့200လိုပါပေါ့နော်9800ဆိုအေးပေါ့200လိုပါပေါ့ဆိုတော့ဒီဈေးမှာသုံးပေးထားတဲ့ chip က Dimensity 920 5G ဒီ Dimensity 920 5G ရဲ့ performance ကတော့မစိုးဘူးပေါ့နော်ဒီနေရာမှာတော်တော်များများလည်းကွယ်ကွန်းရဲ့ chip မဟုတ် chip ကိုကြိုက်တဲ့သူတွေကကွယ်ကွန်း chip မဟုတ်မှာအပြစ်ပြောမှဖြစ်တယ်လို့ဒီ MediaTek ရဲ့ Dimensity ရဲ့နောက်ပိုင်းကောင်းလာတာကိုကြိုက်တဲ့သူတွေကလည်းကြိုက်နေကြမှာပဲပေါ့နော်ဆိုတော့ဒီကကွယ်ကွန်းသုံးရမယ်Dimensity သုံးရင်ပိုကောင်းမယ်ဆိုတာမျိုးတော့ကျွန်တော်ထည့်မပြောချင်ဘူးအဲ့တော့ဒီကောင်းရဲ့ performanceကျွန်တော်တိကျသိအောင်ဒီ raw performance ကိုသိအောင် benchmark ကိုစ run နေပေါ့နော် run တဲ့အချိန်မှာဒီကောင် Geekbench 5ကို single course မှာ919 multi core မှာ2086ဆိုတော့ performance ပိုင်းကတော့ဘာပဲပြောမစိုးဘူးဗျာအဲ့တော့ကိုယ့်ဘက်က performance ကိုဘယ်လောက်လိုလဲဆိုတာကိုအရင်စဉ်းစားရမှာပဲကိုကဒီဈေးသုံးမယ်ဒီလောက် performance ကငါ့အတွက်လုံလောက်ပြီလားဒါမှမဟုတ်ငါဒီထက်ပိုတဲ့ performance လိုချင်သေးလားဆိုတာကိုယ့်ဘာသာကိုဆုံးဖြတ်မှာပေါ့နော်အဲ့လိုဆုံးဖြတ်ပြီးတော့မှကိုယ့်ရဲ့ performance ကဒီလောက်မလိုချင်ဘူးဆိုလဲတခြားရွေးချယ်စရာ option တစ်ခုရှိလိမ့်မယ်ကိုကဒီလောက်နဲ့လုံလောက်ပြီး enough ဖြစ်ပြီဆိုရင်ဒီကောင်ကရွေးချင်ရွေးလို့ရရဲဆိုလိုချင်တာပေါ့နော်ကျွန်တော်ပြောချင်တာကတော့ဆိုတော့ RAM နဲ့ storage ကတော့မက်လောက်ဆရာပါ RAM က 12GB ပါမယ် storage က 256GB ဆိုတာကဒါကျွန်တော် flagship phone တော်တော်များများမှာပဲတွေ့နေရတဲ့ specification တစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့ဒီဖုန်းမှာကျွန်တော်အကြိုက်ဆုံးကတော့ design ပိုင်းပြီးရင် OS ပေါ့နော်ဒီကောင်ရဲ့ Fan Dash OS 12ကတကယ် stock Android နီးပါးပုံမှာနည်းနည်းလေးတွေပဲကွန်ပေးထားတာဆိုတော့နောက် Android 12 OS ကလည်းရနေပြီးသား update ရနေပြီးသားအဲ့ဒါကို out of the box ပါဆိုတော့နောက်ထပ် software update တော်တော်များများလဲကျွန်တော်ပို့ပြီးတော့မျှော်လင့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်ပြောဖို့ကြံတာကင်မရာပိုင်းပေါ့နော်ကင်မရာပိုင်းမှာ sensor တွေပြောမယ်ဆိုရင်ဒီကောင်မှာအဓိကသုံးပေးထားတာ main sensor 64 megapixel နောက်ပြီးတော့8 megapixel ultra wide နဲ့2 megapixel ဒီ macro sensor ကိုသုံးပေးထားတာပေါ့နော်ဆိုတော့ macro sensor ပဲပါလာမယ် tele sensor မပါဘူးအဲ့တော့64 megapixel ကပြောမယ်ဆိုရင်ဗျာဒါ main sensor ကတော့ဘာမှပြောစရာမလိုဘူးကျွန်တော်ရိုက်လိုက်တာနဲ့ details တွေအများကြီးထွက်တဲ့အတွက်ပုံတပုံကို crop လုပ်လိုက်ရင်တော့မှအများကြီးအဆင်ပြေတယ်နောက်ပြီးတော့အသုံးတဲ့ ultra wide sensor လည်းပါလာမယ်အဲ့တော့ daisy sensor မပါလို့အားမရတာလွယ်ရင် channel sensor တွေကတော့သူ့အနေနဲ့သူကောင်းတယ်သဘောကျဖို့ကောင်းတယ် high res ရတဲ့ sensor တွေလို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့ကျန်တဲ့အပိုင်းမှာ audio မှာ vivo အနေနဲ့ stereo speaker ထည့်ပေးတင်တယ်ပေါ့နော်ဘာပဲပြောဒီလောက်ကောင်းတဲ့ display တစ်ခုလည်းဖြစ်နေပြီဒီလောက်ကောင်းတဲ့ hand feeling ရှိနေတဲ့ဖုန်းတစ်လုံးပြdisplay ကောင်း hand feeling ကောင်းဖုန်းတစ်လုံးကျွန်တော်လက်နဲ့ကင်ပြီးတော့ movie streaming version ကြည့်မယ်ဆိုရင်ကောင်းကြည့်လို့ရတယ်အဲ့လိုကြည့်ဖို့အတွက်ကကျွန်တော် audio ကောင်းလိုလာမယ်ပေါ့နော်အဲ့လို audio ကောင်းဆိုတာကျွန်တော်ဆိုလိုချင်တာ audio mono speaker တစ်ခုကိုအတန်ထွက်ကောင်းလိုချင်တာတော့မဟုတ်ဘူး stereo speaker လိုချင်တာပေါ့နော်ဆိုတော့ stereo speaker မပါတဲ့အတွက်ဒီကောင်ကတော့ audio ဘက်မှာကျွန်တော်အနေနဲ့နည်းနည်းလေး
weak ဖြစ်တယ်လို့မြင်တယ်ပေါ့နော်။ဘာပဲပြောဒီကောင် mono speaker ကတော့ frequency တော်တော်လေး coverage ဖြစ်ပါတယ် loudness လည်းကောင်းပါတယ်ဒါပေမဲ့ပေါ့လေးပေါ့နော်။အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုအဆုံးသတ်တော့မယ်ပေါ့နော်အဆုံးမသတ်ခင်ကျွန်တော်ပြောဖို့ကျန်တာလေးကတော့ battery ပေါ့နော် battery ကတော့ပုံဝင်လေးပြောမယ်ဆိုရင် 4200 mAh ကျွန်တော်စမ်းတာ2ရက်ပဲရှိသေးတဲ့အတွက် optimization တော့မရသေးဘူးအဲ့ဒါကိုမှသူ8နိုင်ကနေ9နိုင်ဝင်လောက်ရတယ်ဆိုတော့ဘာပဲပြော4200 mAh ပဲပါတယ်ဖုန်းတစ်လုံးအနေနဲ့ပြောမယ်ဆိုရင်ဒါလုံလောက်တယ်ပေါ့နော်အားပြည့်သိမယ်ဆိုရင်လည်းဒီကောင်က0 to 70% ကိုမိနစ်40 minute လောက်နဲ့ပြည့်တယ်ဆိုတော့မစိုးဘူးပေါ့နော်ဆိုတော့ဒီဖုန်းကကျွန်တော်ဘယ်လိုလူတွေကိုညွှန်းပေးလို့ရမလဲဒါ impression တစ်ခုအနေနဲ့ဘယ်လိုလူတွေနဲ့ပို့ပြီးတင်တော်မလဲဆိုတာကိုကျွန်တော်ပြောပြပေးချင်ပါတယ်ဆိုတော့ဒီကောင်ကအဖြေရှင်းပါတယ်ကျွန်တော် price to performance တွေပါတယ်ကြည့်ရတဲ့အတွက်မဟုတ်ဘူး design လည်းမရမယ်ကင်လိုက်တာနဲ့တခြားဖုန်းတွေနဲ့မတူထင်းထင်းရှားရှားဖြစ်ရမယ်နောက် display ကောင်းကောင်းဗျာအထူးသဖြင့်ကျွန်တော်တို့ selfie ကိုဒီကောင်မှာပါလာတဲ့ 256GB အပြည့်ရိုက်မယ်ဆိုတဲ့သူတွေတော့ညှို့လို့ကောင်းမဲ့ဖုန်းလို့ပဲပြောရင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုကျွန်တော် YouTube မှာစောပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြိုပြီးစောပြီးကြည့်နေဆိုရင်ကျွန်တော်ရဲ့ YouTube channel မှာsubscribe and notification on ပေးပါအောင်ဗျ